20 gaming laptop အများစုက entry level ဆိုတော့ပုံမှန်အဖြစ်ထူထူကြီးတွေဒီဇိုင်းဝဲကြီးတွေများတယ်ဒါပေမဲ့ကျွန်တော်တို့ခုရှာတွေ့ထားတဲ့ laptop ကတော့အဲ့လိုမျိုးလေးမဟုတ်ဘူးနည်းနည်းဆက်ရှင်းပြမယ်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးအတွက်ကိုတော့ IT Studio Laptop and Mobile ကနေပြီးတော့ကူညီပေးထားပါတယ်Okay, TBH Labs နေကြိုဆိုပါရစေ။ဒီနေ့ကျွန်တော် full review လုပ်ပေးမယ့် laptop က HP ရဲ့ Victus 15ဆိုတဲ့ gaming laptop. HP ကို gaming laptop လောကမှာ Omen series နဲ့လူသိများတယ်ပေါ့နော်။ Victus ကကြတော့အဲ့ဒီထက်နည်းနည်းနှိမ့်တဲ့ budget series ပေါ့။ဒါပေမဲ့ဒီ laptop ကိုစမ်းသုံးကြည့်တဲ့အချိန်မှာတော့အရင် budget ဆန်တဲ့ဆိုတဲ့ခံစားချက်ကိုမရဘူး။အထူးသဖြင့်ဒီ budget laptop တွေတော်တော်များများရဲ့ body တွေကအထူကြီးတွေနဲ့ရုပ်ဆိုးဆိုးကြီးတွေပေါ့နော်။ဒီ laptop မှာကျတော့ပါတယ်လို့ထင်ရတယ်။ modern Samsung design မျိုးလုပ်ပေးထားတယ်။ဆက်မြင်ချင်းမှာဈေးမသိလို့ရှိရင်အနည်းဆုံးတော့$1000 30ဝန်းကျင်လောက်ရှိမယ်လို့ထင်ရတဲ့ပုံစံမျိုးမှာရှိတယ်ပြီးတော့ gaming laptop ဆိုပေမဲ့သူက gaming looks အပြည့်အဝနဲ့လေတော့လည်းမဟုတ်ပြန်ဘူးဘယ်လိုပြောမလဲ gaming နဲ့ productivity laptop နဲ့ဂျားတွေကပုံစံမျိုးလေးပေါ့နော်အနောက်ဘက်ကဒီ event design တွေဒီ base design တွေအဲ့ဒါတွေလည်းတော်တော်လေးလှတယ် design ဘက်ကကျွန်တော်တို့ဘယ်ကြိုက်လို့လားမသိဘူး bias ပဲဖြစ်နေတာတော့မသိဘူးပေါ့နော်ဘာမှတိတ်အပြစ်ပြောစရာနေရမတွေ့ဘူးသူက all plastic ဖြစ်တဲ့အတွက် body မှာအခုပြထားတဲ့နေရာမျိုးမှာတော့သူ flex ရှိတယ်အရင်ကြီးတိတိတသားမျိုးတော့မဟုတ်ဘူးသူအားနဲ့ဖိချလိုက်တော့မှသူအီဝင်သွားတာဆိုတော့ပုံမှန်အဖြစ်ပေါ့နော် daily usage မှာမာတဲ့လောက်မာတယ်လို့ပြောလို့ရတယ်တော်တော်ဆိုးဆိုးဖြစ်နေတဲ့အားနည်းချက်တစ်ခုကတော့သူ့ရဲ့ hinge သူ့ရဲ့ hinge ကအရန်ပြော့နေတာမျိုးလည်းမဟုတ်ဘဲနဲ့အခုပြတယ်လို့မျိုးသူကလှုပ်စီလေးပေါ့နော် wobble ဖြစ်နေတာပေါ့အဲ့ဒီပြဿနာလေးရှိတယ်သူကစပွဲပေါ်တင်ထားပြီးတော့ငင်လေးသုံးမယ်ဆိုရင်တော့ပြဿနာမရှိဘူးဆိုပေမဲ့အဲ့ရတဲ့ယူသုံးတာတို့ကားပေါ်မှာသုံးတာတို့ဆိုရင်တော့တိတ်အဆင်ပြေလောက်လောလောဆယ် build quality နဲ့ပတ်သက်ပြီးတော့စိတ်မကျေနပ်စရာကတော့အဲ့ဒါပဲရှိနေပါတော့lid ကတော့လက်တစ်ဖက်ထဲနဲ့ဖွင့်လို့ပိတ်လို့ရတယ်အထူက 2.35 cm ပဲရှိတယ်အလေးချိန်က 2.29 kg ဆိုတော့ဟိုဒီတဲသွားတာဘာညာမှာပြဿနာသိမရှိဘူးအရန်ထူအရန်လေးတဲ့ထဲမှာမပါဘူးပေါ့နော်သူရဲ့ keyboard layout က number ပါတဲ့ full size ကိုမှ keycap တွေကလည်းကြီးတယ် number ကို size သေးလိုက်တာမျိုးဘာညာမျိုးမလုပ်ထားဘဲနဲ့ဟိုးဘက်အစွန်းဒီဘက်အစွန်းအထိသူကနေရာအပြည့်ယူလိုက်တာဆိုတော့စာရဲရတာမှာတက်တာရှိတယ်အသိမကြိုက်တာတခုက power button ထားတဲ့နေရာအခုပြထားသလိုမျိုးသူကဂျားလေးရောက်နေတာပြီးတော့ဒီ key တွေရဲ့ feedback ကလည်းတိတ်မကောင်းတော့ခက်ပျော့လေးတွေပေါ့နော် soft ဖြစ်တယ်အတန်တော့တိတ်မဆူဘူးညဘက် game ဆိုတာပါညာဆိုလို့ရှိရင်တော့အဆင်ပြေလိမ့်မယ်ပေါ့နော်စာရဲရတာများတဲ့သူအလုပ်လုပ်ရတဲ့သူအတွက်ကတော့တိတ်မကိုက်ဘူးသူရဲ့ keycap ကလည်း sticker ကတ်ထားသလိုမျိုးအပေါ်စားမဆန်ဘူးlegend လေးတွေကလှတယ်ညဘက်သုံးဖို့ဒီ backlight ကတော့အဖြူပဲရတယ်ပြီးတော့အရန်လေးမလင်းဘူးသူရဲ့ trackpad က gaming laptop တစ်လုံးမှာတော်တော်ကြီးကြီးတဲ့အထဲမှာပါတယ်ဒါက laptop ကို normal usage မှာအများကြီးသုံးလို့ပိုကောင်းသွားစေတယ်ဒီ trackpad ရဲ့မျက်နှာပြင်က glass top မဟုတ်ဘူးဆိုပေမဲ့ချောချောမူးမူးနဲ့တော်တော်လေး accurate ဖြစ်တယ်click လုပ်ရတာမှလည်းအပေါ်ဘက်ချမ်းအထိအဆင်ပြေတယ်ကျွန်တော်ရဲ့ personal အမြင်ကတော့ဒီ budget gaming laptop တွေမှာဒါမျိုးဖြစ်တင်တာတော်တော်ကြာပြီပေါ့နော် gaming laptop ဆိုတိုင်း trackpad ကို view မစိုက်တာတော့တိတ်ပြီးတော့လက်တွေ့မှာတဘာဝမကြောက်အထူးသဖြင့်အခုခေတ်လိုမျိုးဒီ productivity နဲ့ gaming laptop တွေနေရာတိတ်မကွာတော့တဲ့အချိန်မျိုးမှာဆိုရင်ပို့လို့တော့ view စိုက်တင်နေတယ် port တွေကလည်းအခုပြထားသလိုမျိုးပဲသူကစုံစုံလင်လင်လေးပဲ type C ကနေပြီးတော့တိုက်ရိုက်အသွင်းလို့ရတာ good တယ်ပြီးတော့ SD card reader ပါမယ် ethernet တို့ HDMI တို့ရွတ်သမျှအကုန်ပါတယ်ဗျာတခုတော့ရှိတယ် Thunderbolt support လေးတော့မလုပ်ဘူးဒါလည်းတော့အပြစ်တင်လို့မရပါဘူးပဲနဲ့သူဈေးနဲ့လည်းရှင်းကြည့်ပေါ့နော် audio အတွက်ကကျတော့သူကနာမည်ကြီး audio brand B&O နဲ့ collab လုပ်ထားတဲ့ speaker နှစ်ခုပါတယ်သူရဲ့ speaker က laptop speaker ထဲမှာပေါ့နော်ဒီ budget ဘိုင်းမှာဆိုလို့ရှိရင်တော်တော်လေးအထင်ကြီးစရာ quality လောက်ရတယ်အဓိကသူရဲ့ speaker placement ကသူက down firing ဆိုပေမဲ့အခုလိုမျိုးဘေးကိုပါထွက်နေတာဆိုတော့အတန်လည်းကျယ်တယ် clarity လည်းကောင်းတယ်ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ် game ဆိုတာပဲဖြစ်ဖြစ်တော်ရုံနှစ်ချက်တက်ထားစရာမလိုတဲ့အနေအထားမျိုးပေါ့နော်သူရဲ့ display က 144Hz IPS panel Full HD Plus resolution နဲ့ဘာမှတော့ fancy ဖြစ်နေတာမရှိဘူးဒါပေမဲ့ဒီဈေးဝန်းကျင်တွေမှာတော့ gaming laptop တွေအနေနဲ့ဒါတန်းမီတယ်ပေါ့နော်ဒီဈေးဝန်းကျင် gaming laptop တွေရဲ့ထုံးစံတိုင်းပဲ color accurate ဖြစ်တဲ့ panel တော့လည်းမဟုတ်ဘူးသူ sRGB ကို 62% လောက်ထိပဲ coverage ရတယ်ဆိုတော့ creative work တွေအတွက်ကတော့မကောင်းဘူးပုံမှန် game ဆိုတာ color serious တိတ်မဖြစ်တဲ့video edit photo edit လောက်လေးလုပ်တယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ် contrast တွေ viewing angle တွေလည်းကောင်းတယ် response time ကတော့အရန်ကောင်းကြီးမဟုတ်ဘူးဆိုပေမဲ့ဒီ shooting game တွေမှာလည်းသုံးလို့မဆိုးဘူးဆိုတဲ့အနေအထားမှာတော့ရှိတယ် display က matte coating ဖြစ်နေတော့အလင်းမပြန်ဘူးဒါပေမဲ့ brightness ကတော့အောက်တော့မှာတိတ်မမြင်အောင်နည်းနည်းမှိန်နေပေါ့နော် performance ကကျွန်တော်တို့ review နဲ့မှာ Ryzen 5 5600H နဲ့ RTX 3050 နဲ့ကိုတွဲပေးထားတယ် Ryzen 5 5600H ဆိုတာက Intel ဘက်မှာဆိုလို့ရှိရင် Core i5 11300H ဝန်းကျင်လောက်နဲ့တွားညီတဲ့ performance မှာရှိတယ် Cisco 12 thread boost clock မှာ 4.2 GHz အထိရတယ်ဆိုတော့ game တော်တော်များများရောတော်ရုံ video editing photo editing လိုမျိုးတွေရော performance လောက်ရှိတယ် GPU အတွက်က RTX 3050ကို
75 watt DGB ထိပေးထားတယ်ဆိုတော့တော်ရုံ2023ထွက် AAA title game တော်တော်များများကို Full HD high လောက်မှာ30 to 50 ဝန်းကျင်လောက်အထိမှာဆော့လို့ရမယ်ဥပမာ GTA 5 လိုမျိုးtitle အဟောင်းနေဆိုလို့ရှိရင် Ultra မှာ60 FPS average လောက်ရတယ်ဆိုတော့ပြန်ပေးရတဲ့ဈေးမှာပြန်ရတဲ့ performance ကတန်တယ် cooling system ကလည်းတော်တော်ကောင်းတယ်တော့ thermal throttle ဘာညာဖြစ်နေတာမျိုးလည်းမရှိဘူး fan တန်းလည်းအရင်မဆိုတော့ GPU ကို RTX 3050 Ti နဲ့ version နဲ့ရှိတယ်အဲ့ဒီနှစ်ခုကဈေးက9000ခွဲလောက်ပဲကွာတယ်ဆိုတော့3050 Ti ကိုရွေးတာတော့နည်းနည်းလေးပို့ပြီးတော့တန်တယ်ပေါ့နော်10% လောက် performance ပိုကောင်းသွားတယ်ဆိုတော့ game တွေမှာ5 to 10 FPS လောက်ပိုရမယ်ပေါ့ဆိုတော့ CPU GPU benchmark score တွေနဲ့ gaming benchmark တွေကိုကျွန်တော်တို့အခုဒီမှာပြပေးထားတယ်ဆိုတော့တခြားဒီ spec ဝင်းကျင် gaming laptop တွေဆိုလို့ရှိရင်23 24လောက်ဖြစ်သွားပြီသူက RTX 3050 Ti ကိုမှ22သိန်းဆိုတော့ပုံမှန်ထက်2သိန်းလောက်ပိုတက်တာတယ်ပေါ့နော်ဘက်ထရီကလည်းသူကတာမန် gaming laptop တွေထက်အများကြီးပိုခံတယ်144Hz နဲ့ကိုပဲ web browsing မှာ6နာရီကနေ8နာရီဝန်းကျင်လောက်ထိရတယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ပေါ့နော်အားပြန်သွင်းမှုကိုလည်းသူ့ရဲ့ AC charger ကနေရော USB PD ကနေရောသွင်းလို့ရတယ်အဲ့ဒါလေးလည်းတော်တော်မိုက်တယ်ဆိုတော့ဗျာကဲအဆုံးသတ်အနေနဲ့ပြောရရင်ခင်ဗျားက laptop တစ်လုံးကိုရှာနေတယ်ဈေးရင်မသုံးညင်ဘူးပုံမှန်အလုပ်လေးလုပ်မယ် game လေးနည်းနည်းပါးဆော့မယ်နော်ဒီဇိုင်းလှတာလေးလည်းလိုချင်တယ် port စီစုံရမယ် battery ကလည်းဒီမီနေထားနဲ့ခဏလောက်ခံရမယ်ဆိုရင်ဒီ HP ရဲ့ Victus 15ကခင်ဗျားအတွက်ဖြစ်နိုင်တယ်ဆိုတော့ခင်ဗျားတို့ရောဒီ HP Victus ကိုဘယ်လိုနေလဲတန်တယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် Okay နောက်နေ့မှတွေ့